ဘယ်လ်ဂျီယံနိုင်ငံမှာကျင်းပတဲ့2019ခုနှစ်အတွက်ကမ္ဘာမုတ်ဆိပ်မွေးနဲ့နှာခမ်းမွေးပြိုင်ပွဲကိုကမ္ဘာတရက်တဝန်းလုံးကလူတွေပါဝင်ဆင်နွှဲခဲ့ပါတယ်ပုံစံမျိုးမျိုးပြင်ဆင်ထားတဲ့အမျိုးသားထောင်ကျော်လောက်ဟာသူတို့မျက်နှာပေါ်ကအမွေးအမြင်တွေနဲ့ပတ်သက်ပြီးတော့မော်ကွန်းတင်နိုင်မှုအတွက်ကြိုးစားခဲ့တာပါ RH Arvasadi သတင်းပေးပို့ထားတာကိုကိုငင်းညန်းကတင်ပြပေးပါမယ်ရှင်ဘယ်လ်ဂျီယံနိုင်ငံအန်ဒရက်မြို့မှာအမွေးပေါင်းစုံစုဝေးခဲ့ကြတာပါအဆင့်3ချိတ်ခဲ့သူ Gary Faulkner ကI came all the way from America. မေဂန်နိုင်ငံကနေအခုလိုကမ္ဘာမုတ်ဆိပ်မွေးနဲ့နှာခမ်းမွေးပြိုင်ပွဲကိုလာပြိုင်တာပါ။နှစ်နှစ်တစ်ကြိမ်ကျင်းပတဲ့ဒီပြိုင်ပွဲမှာသူတို့မျက်နှာကအမွှေးတွေနဲ့ပတ်သက်ပြီးကပီးမောင်ကုံထိုးကျင်ကြတဲ့ကမ္ဘာတဝန်းကအမျိုးသားတွေလာပြိုင်ကြတာပါ။ခေါင်းကကင်းဘက်ပိတ်ဆအလို့ဖြစ်ပြီးတော့အမွှေးတွေကတော့စုပ်တံဖြစ်ပါတယ်။ Yeah, I tried to really just use my comb over. ကျွန်တော်ရဲ့မုတ်ဆိပ်မွေးတွေနဲ့ပတ်သက်ပြီးဘယ်သူမှမလုပ်ဘူးတဲ့ပုံစံမျိုးကိုလုပ်ချင်တာပါ။ဒီနောက်ဘက်မှာလဲအမွေးတွေကိုဆက်ဝိုင်းပုံစံပြအောင်လုပ်ထားပါလေအချင်းတော့နည်းနည်းယူရပါလေအချင်းတော့မလုပ်ဘူးတဲ့ပုံစံမျိုးကိုလုပ်ချင်တာပါတော်ဝင်မုတ်စိတ်လိုဒါမှမဟုတ်တဘာဝအတိုင်းဖြစ်တဲ့မုတ်စိတ်လိုပုံစံတွေအပါအဝင်တပေကျော်မုတ်စိတ်ရှိရမယ်ပြိုင်ပွဲတွေမှာအနိုင်ရဖို့ဝင်ပြိုင်ကြတာပါအန်တိုနီကာဒီကမုတ်စိတ်တစ်ပိုင်းပြိုင်ပွဲမှာဒုတိယဆုရခဲ့တာပါ So I just came up with this totally random ကျွန်တော်ဒီမနက်နိုးလာတော့ရှိတဲ့ပုံစံအတိုင်းကြားပန်းဝင်ပြိုင်ခဲ့တာပါဒီမနက်ပိုင်းတုန်းကတော်တော်ကြီးနေလို့မကောင်းပါဘူး။ဒါပေမဲ့ကျွန်တော်ကံကောင်းပါတယ်။စာရေးသားတားမြင့်ထားတယ်လို့ပါပဲ။ညနာအမွှေးနှစ်ခုကဘယ်တော့မှမတူပါဘူး။ And I said I want to try to see if I could do an octo stash. ကျွန်တော်ကရေပဝဲလိုပုံစံနှာခေါင်းမွေးကိုဖန်တီးခဲ့တာပါ။အရင်တုန်းကမလုပ်ဘူးလို့ထင်ပါတယ်။အဲ့ဒါနဲ့စမ်းကြည့်လိုက်တာပေါ့။အခုတော့စုရခဲ့ပါပြီ။1995ခုနှစ်ကစတင်ခဲ့တဲ့ဒီပြိုင်ပွဲကိုကမ္ဘာတဝန်းကနေရာအနှံ့မှာနှစ်နှစ်တကြိမ်ကျင်းပတာပါ2021ခုနှစ်ကြာရင်ကျင်းပမယ့်ပြိုင်ပွဲကိုတော့နယူးဇီလန်နိုင်ငံအော့ကလန်မြို့မှာကျင်းပဖို့စီစဉ်ထားပါတယ်ခင်ဗျာ